တားလို့ပေါ်ကြဘယ်လိုထင်လဲဆိုတော့အမေကအခုဆိုရင် game phone နဲ့ဖုန်းအရင်မသုံးနဲ့ပေါ့နော်အမှန်ကလေအခုဒီခေတ်မှာကျတော့ဒီ line သုံးတယ်ဆိုအခုတားဆိုရင်အခုဒီ line ပေါ်ကနေပြီးတော့ blog လေးရိုက်တယ်အပြင်ကနေပြီးတော့ income ပေါ့ဝင်နေပေါ့နော် blog လေးရိုက်တယ်အဲ့လိုတွေလုပ်တဲ့အတွက်line ပေါ်ကနေဖုန်းသုံးနေမှာလေဖုန်းသုံးနေတဲ့အချိန်မှာblog ရိုက်ဖို့အတွက်ကလည်းသူများ blog တွေဘယ်လိုရိုက်လဲလိလာရကျမတို့အနေနဲ့ကြည်ရဆိုတဲ့အခါကျတော့သူတို့မျိုးဆက်ကိုဘယ်လိုအမြင်မှားလေးရှိတယ်လဲဆိုရင်အလုပ်တစ်ခုကိုလုပ်တဲ့အခါမှာမြတ်မြတ်ဆန်းဆန်းကိုမိုးရှူတို့လုပ်တတ်တယ်ဘယ်တော့မှစဉ်းစားလေးမရှိဘူးပြက်လုပ်တယ်လို့အမြင်နဲ့အထင်မှားလေးရှိတယ်ပေါ့နော်ဒါပေမဲ့တို့နဲ့ပြောကြည့်လိုက်တဲ့အခါကျတော့သူတို့ရဲ့အတွေးအမြင်တွေကအဲ့လောက်ထိလဲပေါ့ရော့မနေဘူးပေါ့နော်အနေနဲ့ကျတော့တိတ်ပြီအန်ဒီကကျတော့ဒီညီမတို့ဒီဂျီဇက်တွေကိုသူကနည်းနည်းအန်ဒီတော့သိရအန်ဒီတော့ဒီဘက်ခက်လည်းရောက်တယ်ဟိုဘက်ခက်လည်းရောက်တယ်ဆိုတော့နားလည်းပေးရဖေဖေတို့မမေတို့ကျတော့နည်းနည်းဟိုဆိုတယ်နော်ဟိုဆိုရင်နားမလဲပေးဘူးအဲ့လိုပဲပြောဖုန်းတောက်လျှောက်သုံးမရဘူးဒါဆိုတာပဲစူပဲစူနေရသိလားစူပါနဲ့လို့ဒီဘက်ကောင်မလေးဝတ်တာစားရရှိခါမှာအရင် generation ကလူကြီးတွေကအမြင်မတော်တာမျိုးတွေရှိရဲညဘလူဝတ်နေရတယ်ဒီလိုဝတ်စားဒီလိုနည်းနည်းလေးအဲ့လိုမျိုးဟိုပေါ်ဒီပေါ်လေးဖြစ်သွားတယ်အဲ့လိုမျိုးပြောချင်နေတဲ့ generation အဲ့လိုလူကြီးတွေရှိရပေါ့နော်အဲ့လိုမျိုးနည်းနည်းပေါ်လိုက်တာနဲ့ generation နှစ်ခုကြာမှာတော့အဲ့ကိစ္စအများကြီးဖြစ်နေမှာတည်တယ်သူတို့ကျတော့ဘယ်လိုပြောမလဲဆိုတော့ကိုရီလူကြီးတယောက်အနေနဲ့ဆိုလို့ရှိရင်ကဟိုဥမာပေါ့ဂိမ်းဆော့တာတွေလည်းပါတယ်ဥမာအပြင်သွားတာတွေလည်းပါတယ်ပေါ့နော်တခါကျလို့အချင်းဟိုစိတ်ပူတတ်တာပေါ့လူကြီးတွေဆိုတော့စိတ်ပူတတ်တဲ့သူတို့ဟိုနေရာမသွားနဲ့ဒီနေရာမသွားနဲ့အဲ့လိုသူတို့ရဲ့စိတ်ထဲမှာလည်းဗာလဲဆိုတော့လူကြီးကချုပ်ချယ်နေရပဲလိုက်ပြောနေရပဲဆောရာအမှန်မဟုတ်ကိုရီရဲ့ဒီမေတ္တာတရားပေါ့သူကိုရီရဲ့မေတ္တာတရားကိုသူတို့ကကြတော့လူငယ်ဖြစ်တဲ့အတွက်ကဟိုဒီလူကြီးတယောက်ရဲ့အသိဉာဏ်မျိုးမရှိတဲ့အတွက်ကသူတို့ကအပြစ်ပြောနေတာပဲလိုက်ပြောနေတာပဲလိုက်ချုပ်ချယ်နေတာပဲဆိုတဲ့အတွေးမျိုးပေါ့နော်သူတို့အဲ့လိုတွေးရတဲ့ခါကျတော့လေဟော तू ကငါစေစံနဲ့ပြောတော့နားမထောင်ဘူးငါပြောစကားကိုနားမထောင်ဘူးဆိုတော့အဲ့လိုစိတ်နှောက်ရှက်လေးတော့အဲ့လိုဖြစ်တယ်သူတို့အတွက်ကတခါတည်းမှာသူတို့ဖြစ်လာတဲ့ပြဿနာပေါ်မှာလာပြီးဆွေးနေတဲ့အခါမှာလေကျမတို့ရဲ့မျိုးဆက်ကကြတော့ဘယ်လိုမျိုးလဲဆိုတော့အစတွေကမလုပ်ခင်တည်းကစဉ်းစားပါလားဒါကြီးကဒီလိုဖြစ်မယ်ဆိုတာမသိဘူးလားပေါ့နော်အဲ့လိုမျိုးကြားတဲ့ခါကျတော့ကျမတို့ကမဖြစ်ခင်တည်းကကြိုစဉ်းစားတဲ့မျိုးဆက်ထဲမှာပါတယ်သူတို့ကကြတော့ဖြစ်ပြီးတော့မှလာပြီးတော့မှပြန်ဖြစ်ရှင်းမယ်ဆိုတဲ့အရာမျိုးတွေမှာပါတယ်ပေါ့နော်အဲ့ဒီအရာကျမတို့အတွက်နည်းနည်း gap ဖြစ်ပြီးတော့အရင်စိတ်နှောက်ယှက်ဖြစ်ရတယ်ပေါ့နော်သမီးထင်တာဆိုရင်တော့အဲ့လိုမျိုးလူကြီးသူမတွေကိုယူတည်ရမယ်ဆိုတာမျိုးကတော့ဒါမြန်မာယူရတယ်မှာရှိသေးတယ်လို့ထင်တယ်အဲ့လိုအရန်ခစ်တွေမြန်တယ်လို့နိုင်ငံခြားဆန်တယ်ဆိုပေမဲ့လူကြီးသူမကိုယူတည်ရမယ်ဆိုတဲ့အချက်လေးကတော့တူညီသေးတယ်လို့ထင်တယ်အဲ့လိုပဲဒီမမျိုးလိုအရွယ်တွေကလည်းကိုဒီအောက်ကလူငယ်တွေကိုသူတို့ပြောရင်နာရှိတာဒါပြောပါသေးသူတို့အတွက်လည်းလွတ်လပ်ခွင့်တစ်ခုပေးရမယ်အဖေအဖို့ရဲ့တအားကြီးချုပ်တီးမှုလုပ်မနေပဲနဲ့အဲ့လိုပေါ့နော်အဲ့လိုသူတို့ရဲ့စိတ်ပျော်ရွှင်မှုအတွက်လည်းကိုကဖြည့်ဆည်းပေးရမယ်နားလည်ပေးရမယ်စီးလေးနဲ့ပေါင်လေးနဲ့ပေါ့သူကြီးရဲ့ဟုတ်တယ်အဲ့လိုလေးအဲ့ဒါသူတို့အတွက်လည်းကိုကတန်ဖိုးထားပေးတယ်ခေါ်တယ်အဲ့လိုမျိုးပေါ့နော်တရားစစ်တက်ကလူတူညီတဲ့စိတ်ကလေးနဲ့ generation တစ်ခုကြာမှာတော့စင်ပြေပါတယ်အဲ့လိုလေးထားပြီးကိုယ့်ပေါ်ကောင်းစိတ်ချင်မှန်းသိတယ်ဒါမေတ္တာတရားမိသားစုပေါ်မှာထားတာသမီးပေါ်မှာထားမေတ္တာတရားတွေဒီမေတ္တာတရားတွေကြောင့်အဲ့လိုပြန်လည်ရှိသေးရပေါ့နော်အဲ့လိုရှိကြတယ်လို့သာထင်တယ်အမျိုးသမီးတွေကိုအရန်တန်ဖိုးထားတယ်ထိမ့်နေကြတယ်ဂုံတိတ်ခါအချက်တရားတွေအများကြီးမျိုးသမီးတယောက်အနေနဲ့အဲ့လိုမျိုးတန်ဖိုးထားကြတဲ့အချက်ကိုလေးစားအားကြရတယ်ပြီးတော့ယောက်ျားလေးတယောက်ရဲ့တာဝန်ခံမှုတာဝန်ယူမှုတွေစူးစမ်းမှုတွေအဲ့လိုမျိုးဂုံတိတ်ခါထိမ့်မှုတွေထားပါတော့ဟို relationship မှာဆိုရင်လည်းကိုမျိုးသမီးကိုမှဒီခေတ်မှာဆိုရင်ပြောလို့ရမလားတော့မသိဘူးပေါ့နော်တစ္ဆာတရားတွေအဲ့လိုပုံစံမျိုးအရင်ခေတ်ကယောက်ျားကြီးမှာပို့ပြီးတော့မြင်ရတယ်ဟုတ်တော့လွတ်လပ်ပေါ်ပါတဲ့ဟာကိုပို့ပြီးတော့အားကြပါတယ်ဘာလို့လဲဆိုတော့ကျမတို့ generation ကကြာတာလေဆမဆော့ပြောခဲ့သလိုပဲမိဘတွေအဖိုးဖွားတွေအုပ်ထိန်းမှုဆိုတော့အရင် restrict ဖြစ်ခဲ့တယ်ပေါ့နော်သွားချင်တိုင်းသွားတာတို့လာချင်တိုင်းလာတာတို့ဆိုတာထက်စားရင်ကျမတို့စီးနဲ့ဘောင်းနဲ့ဆိုတဲ့စကားလုံးနဲ့ဂျားတွေထဲမှာပဲပိတ်မိနေခဲ့တာများပါတယ်သဘောကျမှာပါတယ်ဆိုတော့သစ္စာတရားလို့မြင်တယ်ဘာလို့လဲဆိုတော့အရင်ခေတ်ကအမေလို့အဖွားလို့ဆိုရင်အဲ့လိုသစ္စာရှိရင်ခုခေတ်ကခေတ်ပြောင်းသွားတာနဲ့အမျှဒီကလေးတွေကကိုယ့်ထက်ပိုပြီးတော့လေ IQ level တွေရော EQ level တွေရောအကုန်မြင့်နေကလေးတွေဒါတော့ဘယ်လိုမှညင်းလို့မရဘူးနီးပညာတွေတိုးတက်လာတဲ့အမျှသူတို့ကအဲ့လိုခုဆိုတော်တော်ကြီးတိုးတက်နေတော့ကိုဘာမှနားမလည်တဲ့ဥစ္စာတွေကလေးတွေအကုန်လုံးနားလည်နေတယ်အဲ့တော့သူတို့တွေကပြောလေဟိုကိုရီထက်ပို့ပြီးတော့လေလုံနိုင်စွမ်းလည်းရှိတယ်တချို့တွေဆိုစင်ဦးတီထွင်သူတွေကကလေးတွေများနေတယ်အဲ့လိုကလေးတွေ bright ဖြစ်တာကိုလည်းတကယ်လေးစားတယ်ကလေးတွေတန်ဖိုးထားရတယ်အဲ့လိုလုံနိုင်စွမ်းရှိသူတို့ကိုသူတို့ယုံကြည်မှုအပြည့်နဲ့လေအဲ့လိုလေအဲ့လိုလုံနိုင်စွမ်းရှိအောင်လေဒီမမျိုးလိုအရွယ်တွေအတက်နိုင်ဆုံးပံ့ပိုးပေးရမယ်ဟုတ်တယ်ဒီစားကျ
ကျမကဘာထင်လဲဆိုတာလေကျမတို့မျိုးဆက်ထက်ဆိုင်သူတို့ကပိုပြီးထမ်းဖို့ရတယ်လို့ခံစားရပါတယ်ဟိုကျမတို့ဆိုတော့ပြောခဲ့လို့ပဲမျိုးဆက်မှာကကျမတို့မျိုးဆက်ကကြတော့မိဘတွေကအကုန်လုံးလိုက်လုပ်ပေးတယ်ပေါ့နော်သူတို့မျိုးဆက်မှာကကြတော့ဒီလူမှုပေါင်းတဲ့ဆက်ဆံရေးမှအစပေါ့အကုန်လုံးပေါ့နော်အရာအလုံးသူတို့ကိုယ်တိုင်ပဲထမ်းဖို့သူတို့ကိုယ်တိုင်ပဲထမ်းတက်ရတဲ့အနေအထားတွေအများကြီးရှိတယ်ဒါပေမဲ့ဒီခေတ်မှာကျတော့ social media တွေအရင်ဖောင်းပွားလာတာနဲ့အမျှလက်ကလေးတစ်ချက်လောက်ရင်လောက်တယ်လို့မျိုးပဲအများကြီးအပြောခံရတယ်ဆိုခံရတယ်အောင်မြင်မှုဆိုတာလည်းလက်တကမ်းကြာရှုံးမှုဆိုတာလက်တကမ်းပဲဆိုတဲ့အခါကျတော့သူတို့ကကျမတို့ထက်ဆိုင်အများကြီးကြက်တဲမယ်လို့လည်းထင်တယ်ဒီຢာတွေအားလုံးထမ်းပိုးထားရမယ်လို့လည်းထင်တယ်ဘာလို့လဲဆိုတော့မျက်စိပေါင်း16000ကဝိုင်းကြည့်နေကြတဲ့အခါကျတော့ဒီຢာတွေအားလုံးကိုပြည်လည်အောင်လို့သူတို့တော်တော်ရုန်းကန်နေရတယ်လို့ပဲကျမတို့ကတော့မြင်ပါတယ်ဒါတို့အခုထမ်းပိုးလာတာဒါစိတ်ထဲမှာကြာဥမာအမေဆိုရင်သူတို့ပြောရပါတော့ငငယ်ဥမာဟိုသူဆိုရင်ဒီအလုပ်ဆိုရင် AC မိတ်ပြောလို့ရဒီအလုပ်လေးငါငငယ်မှာဆိုငါဘယ်လိုမျိုးလုပ်ခဲ့တာဒါပေမဲ့အခုဒီခေတ်မှာကြာလေအလုပ်ကအဲ့လိုတားကြခဏကိုပင်ပန်းတာတိုက်လောက်ပင်ပန်းလုပ်နိုင်တယ်ဖိတ်ပင်ပန်းမရဘူးအဲ့လိုတစ်ခုပေါ့နော်ဒီခေတ်မှာကြာအဲ့လိုမျိုးဟိုဖိတ်ပင်ပန်းနဲ့အလုပ်တွေပုံများလာခဏကိုပင်ပန်းလာတယ်လေအလုပ်ကဘာမှသိမလို့ရပါမယ်ဖိတ်ပင်ပန်းနဲ့အဲ့လိုလူကမပင်ပန်းဘူးဒါပေမဲ့စိတ်ပင်ပန်းတယ်စိတ်ပင်ပန်းလာခံနိုင်ဘောနော်စိတ်ပြည့်စည်မှုများတယ်ပေါ့တန်ဖိုးထားရတဲ့တာဝန်တွေကဘာလဲဆိုတော့သမီးမိနဲ့သမီးဆိုရပါလဲဆိုတော့အဓိကနင်ကြီးလာရင်ဒါဆိုဒါဖြစ်ရမယ်အဲ့လိုမျိုးပါ generation အဲ့လိုမျိုးနည်းနည်း force ပေးရတယ် pressure ပေးရဲ့ဥစ္စာတွေကအဲ့ဒါမျိုးဒါဆိုဒါဖြစ်ရမယ်ပြီးရင်ပတ်ဝန်းကျင်အမြင်ကြည့်အောင်မျိုးသိရမလားအဲ့လိုမျိုးကောင်းအောင်နေရမယ်ဟိုကမလုပ်ရအောင်ဒီကမလုပ်ရအောင်အဲ့လိုမျိုး pressure အရန်ပေးတာကြီးအဲ့ဒါတွေကိုအမြင်ကြလိုက်ပြီးတော့ like fix လုပ်နေရတာကြီး pressure များတယ်လို့ထင်တယ်ပေါ့နော်ဘာတွေပါပေါ့အဲ့ဒီစနေဘယ်လောက်ပြောဖို့ကောင်းလဲဆိုတော့ပြစနေမွေရောမဖမ်းပြစနေအဲ့ဒီအဲ့လိုဘယ်ကဘာမှသာဆိုရင်တကယ်ချင်းနဲ့ပြောဘယ်လောက်တော့မပြောဖို့ကောင်းလဲဒီမှာကြည့်ရအောင်အဲ့လိုတော့တိတ်မရှိဘူးမမီးနေမှာသမီးရောက်ခဲ့မယ်ဆိုရင်လည်းဒါမမီးတို့အခုနေတဲ့ပုံစံသမီးလည်းအမြင်ပဲလေအဲ့လိုပါတော့လွတ်လွတ်လပ်လပ်ပေါ့ပါနဲ့ပဲကိုအောက်မှာရှိတဲ့ generation လာမဲ့ generation လေးတွေကိုတိတ်မကွာဘူးတန်ဖိုးထားစေခြင်းနဲ့တန်ဖိုးထားစေခြင်းနဲ့တရက်လောက်ပဲရအောင်တော့သမီးလည်းအဲ့လိုပဲနေမှာပါပဲဒီလေးစိတ်ကလေတရက်ပဲနေရ2ရက်ပဲနေရနေသမီးလည်းမမီးနေရာမှာရောက်မယ်ဆိုလဲဒီလိုပဲဖြစ်သွားမှာပါပဲအန်တီကကြောင့်ရှိုးပွဲမသွားအောင်တွေ့တာရှိုးပွဲတွေခေါ်သွားချင်တာညီမကလပ်တော့မကြိုက်ဒါပေမဲ့ဘားရီမှာတချင်းဆိုတာကြီးလိုက်ပြီးတော့သိရမလားအဲ့လိုမျိုးအော်ဆိုရတာညီမကြိုက်တယ်ဆိုတော့အန်တီတို့လည်းအဲ့ဒီအရာတာဘလောက်ထိလွတ်လပ်ပေါ့ပါပြီးတော့ဘလောက်ထိလေးပေါင်းပါဆိုမျိုးပေါ့နော်လင်းနေဆိုခံစားကြည့်ရှင်တယ်အန်တီတရက်လောက်တော့ခေါ်သွားရအောင်အန်တီကမလိုက်ဘူးခေါ်တယ်မလိုက်တာအဓိကတော့ခုနကပြောခဲ့သလိုပဲပေါ့နော်လူကြီးတွေဆိုပြီးတော့နေရာတိုင်းမှာငါတို့ကမှန်နေငါတို့ပြောတာပဲဟုတ်တယ်ဆိုတာမျိုးလူငယ်တွေပေါ်မှာအရင် pressure force ပေးတာမျိုးမလုပ်စေချင်တော့ဘူးပေါ့နော်ခေတ်တွေလည်းပြောင်းလာပြီလူငယ်တွေကိုနေရာပေးစေချင်တယ်လူငယ်တွေကိုလှုပ်ခွင့်ပေးစေချင်တယ်ပေါ့နော်သူတို့ဖြစ်စေချင်တာအထက်သူတို့ဘာဖြစ်ချင်လဲဆိုတာကိုမေးပြီးတော့support လုပ်ပေးပါလို့ကြီးကိုပြောချင်ပါတယ်သတင်းဆက်ကဘာလေးလဲဆိုတော့ကျမတို့စီမှာကောင်းတဲ့အချက်တစ်ချက်ကဘာလဲဆိုရင်ပေါ့နော်အစစ်မှန်ခြင်းရှိတယ်ပေါ့ကျမတို့ generation မှာကျတော့တကယ်ချင်းပဲဖြစ်ဖြစ်အပေါင်းအသင်းပဲဖြစ်ဖြစ် relationship ပဲဖြစ်ဖြစ်ကျမတို့စစ်မှန်ကြတယ်ပေါ့နော်များသောအားဖြင့်ကျမတို့ generation မှာဆိုရင် relationship တွဲတဲ့တွေလည်းအနည်းဆုံးမတွဲရင်5 6နှစ်9နှစ်10နှစ်နဲ့အဲ့လိုပုံစံမျိုးသွားကြတယ်ပေါ့နော်ပြီးရင်နောက်ကကျကျမတို့ generation ကတေချာတိကျတယ်စိစက်တဲ့ပုံစံမျိုးလည်းရှိတယ်များသောအားဖြင့်ပေါ့ဆိုတဲ့အခါကျတော့သူတို့ကိုကျမတို့ကအဲ့ဒီຢာလေးကိုညှောက်ပြပေးစေချင်ပါတယ်ဘာလို့ဆိုတော့ဘယ် relationship ဆိုအစစ်မှန်နဲ့ပဲတွေ့စေချင်တယ်အစစ်အမှန်ကိုပဲခန်းစားစေချင်တယ်ဘလို့ပဲခေတ်တွေပြောင်းသွားစေလိမ္မာစေခြင်းနဲ့ပြီးတော့လူကြီးမိဘစကားတွေကိုနားထောင်စေခြင်းနဲ့အဓိကကတော့ဘာသာရေးပေါ့နော်ဘာသာရေးကိုအသင်းအဖွဲ့တွေဘာတွေမှလည်းရှိတယ်ဥပမာပရာဟိတဘာညာဆိုတော့လည်းလူမျိုးတွေရှိတဲ့အတွက်ကိုသူတို့ကိုအဓိကလှုပ်စေခြင်းနဲ့ပျော်တာလဲပျော်မမီခုနပြောသလိုပေါ့စီးလဲပေါင်နေတဲ့ကနေပြီးတော့အဲ့လိုမျိုးလေးပြောဟိုလူကြီးကိုပြန်ပြီးတော့ကိုတချို့ကလူကြီးမိဘတွေကကိုစိုးရိမ်လို့တားမြစ်တဲ့အရာလေးတွေရှိတယ်အဲ့ပေါ်မှာလည်းဥမာထားပါတော့ဘယ်ချင်းသွားမယ်ဘယ်ချင်းပြန်လာမယ်အဲ့ပြန်လာမယ့်အချိန်မှာလူကြီးစိတ်ပူသွားအောင်တော့မလုပ်နဲ့ပေါ့အကယ်၍ကိုကအပြောကမပြီးသေးလို့ဆက်ပြီးတော့မမီရဲ့ဒီမှာဆက်နေချင်းမှသိတယ်ဆိုလဲလှမ်းသတိပေးငါပဲစင်မပြန်မယ်ဆိုတော့အဲ့လိုမျိုးလူကြီးအုတ်ထင်းမှုအောက်ကနေလွတ်ပြီးတော့အဲ့လိုစီးနဲ့ပေါင်နဲ့ကြော်ပြီးအပျော်မျိုးမဟုတ်ပဲနဲ့လေအဲ့လိုပေါ့လေးစားတန်ဖိုးထားတဲ့အရာလေးတွေပေါ့နော်အဲ့လိုလေးတွေဖြစ်စေချင်တယ်အဲ့လိုမျိုးဆိုအဲ့လားဆိုလို့ရှိရင်ပြီးသွားပြီကျွန်တော်တို့ကဘာမှကြာမှာဖြစ်နေတော့